အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဖတ်ပြမှာကတော့ဆရာညိုထွန်းလူရင်အသက်မကြီးသေးပါမောင်ရင်ဆိုရင်ဝိထုတိုလေးပဲဖြစ်ပါတယ်ရှင်လမ်းတစ်လျှောက်မြိုင်မြိုင်ဆိုင်ဆိုင်တီးမှုန့်ဖျော်ဖြေသွားသည်ဗျောဖွဲ့စီကဖြစ်စေဒီလိုမဟုတ်အခြားနေရာကပဲဖြစ်စေအသက်မကြီးသေးပါမောင်ရင်တီရွက်ကလေးလေးနဲ့ရွှေစာရံကိုရောက်သွားလို့ကွယ်ဟုတ်တော့တချင်းကိုကြားလိုက်ရရင်ဖြင့်ဒီရက်ွက်သူရက်ွက်သားတွေကကွယ်လွန်သူဥရွှေဖြူအားရုတ်တရက်တတိယသွားကြလေ၏တေတော်သူကြာရင်မေးဆူရူးစကားရှိတော်လဲဥရွှေဖြူအနှိမ့်ဆောင်ရောက်သွားတာ၄၅၆လမျှသာရှိသေး၍ယခုထိပူပူနွေးနွေးတတိယနေချစေဖြစ်သည်ဥရွှေဖြူသည်အမြဲလိုလိုပြုံးပြုံးပျော်ပျော်နေတတ်သောကြောင့်လူချစ်လူခင်နဲ့ပေါများသည်ပြီးတော့ရက်ွက်တာရေးနာရေးကိစ္စများတွင်လက်မနှီးတက်နိုင်သမျှငွေကြေးထည့်ဝင်လှူဒန်း၍စေတနာကောင်းသူဖြစ်သည်ထို့ကြောင့်လည်းသူစေတနာသူ့အမူအရာတွေကဒီဝင်းကျင်တစ်ဝိုက်မှာလက်ပြလေးပမာပြန်ဝဲနေလျင်သူသည်ထိရွက်ပတိကလေးကိုတော်တော်ကြိုက်နှစ်သက်ပုံရသည်မကြာခဏတီဆူလေးရှိသည်သို့သောအစဝါတချင်းကိုအပြက်ဟဲတော်လေးနှစ်စင်ချင်းပါသည်ရွှေစာရံဖျားပွဲတော်သို့တစ်ခေါက်တလေမှအရောက်သွားခဲ့ဟန်မတူစိတ်ဝင်စားပုံလည်းမရှိနို့ဖြင့်ဘာကြောင့်များတချင်းကို favorite ဖြစ်နေရသလဲတခုတော့ရှိသည်တချင်းလေးကအသက်မကြီးသေးပါမောင်ရင်ဆိုသောတချင်းစာနာသည်အရွယ်အိုလာသည့်သူအားစိတ်အာရုံလှေစား၍ခွန်အားပြည့်သွန်းအောင်မောင်းတင်ပေးလိုက်လေသနာမပြောတဲ့ညီတို့ပင်ဖြစ်စေသူကတော့သူ့စိတ်ကူးနှစ်သူဟန်ချနေတာအမှန်ပဲစိတ်ရှင်လန်းကျမ်းမာဖို့အရေးခစ်ပေါ်နာမည်ကြီးအားတိုးစေတွေဝယ်ယူအသုံးပြုစရာမလိုအကြိုက်ဆုံးသခြင်းကိုတီးဆို၍သူ၏စိတ်နှင့်ရုပ်ခန္ဓာကိုအင်အားပြည့်တင်ချာချင်းသွင်းထားလိုက်လေသည်စိတ်သာလင်းသောဖျားဟော၏ဆိုသည်မဟုတ်ပါလားစိတ်သာလင်းအတိကစိတ်ဆောင်သမျှခန္ဓာကိုယ်ကလိုက်နိုင်မှုပဲအရေးကြီးသည်သို့ဖြင့်ဥရွှေဖြိုးသည်သူ့စီနှစ်သူအစဉ်ပြေအဝင်တဲ့၍ညွပြိုခြင်းကိုဖန်တီးကပျော်ရွှင်လျက်ရှိလေသည်သူကိုယ်သူအဟုတ်ထင်ပြီးအသက်မကြီးနိုင်သည့်သည့်ဥရွှေဖြိုးအစဉ်နုပြိုဖို့စူးစမ်းနေသည့်ဥရွှေဖြိုအဲ့လိုဥရွှေဖြိုဟာရက်ွက်ထင်းတွင်အသက်အကြီးဆုံးပုဂ္ဂိုလ်ဘာကြီးမောင်ကသဘောမကျခန္ဓာရှိရင်အိုနာတည်ပြီးရလွတ်မလားကွအချိန်တန်အိုရမှာပဲနာချိန်တန်နာရမှာပဲရွှေဖြိုဆိုတဲ့ကောင်အနှိမ့်ဆောင်မမှတ်ဖဲကိုယ်စိတ်ကိုယ်ကိုလှည့်ပြရနေတာလူဆိုတာတည်ရင်ဘာမှပါသွားမှာမဟုတ်ဘူးကိုပြုခဲ့တဲ့ကုသိုလ်နဲ့အကုသိုလ်တွေပဲနောက်ကကပ်ပါလာမှာတဲလဲခတ်ပါလာကွာအသက်အရွယ်ကြီးရင်းရွေးဘဲမှမထွက်နိုင်အိမ်မှာပဲဘုန်းထိုင်ထိုင်နေရသည်ဘာကြီးမောင်ဤဝေဖန်ရေးလှိုင်းခက်တန်သည်ဗစက်တစ်ပေါက်မှတစ်ပေါက်တို့ကူးပြောင်းရင်ဥရွှေဖြူဤရွှေနတော်တို့တဲ့တဲ့ဝင်တိုးပါတော့သည်ယုံခက်ချေပြီးကြားရကြားရနာဝမှာမတက်တာပါလားဒီလိုအတလွတ်ကြီးစော်ထည့်လိုက်၍ဥရွှေဖြိုးတယောက်စိတ်ထဲမှာတင်းငနေဖြစ်သွားလေ၏ဒီလူကြီးအကြောင်းစောဖေကနောကြည်နေပေမည်ရက်ွက်ထင်းမှာနှစ်ပေါင်းများစွာအတူနေလာခဲ့ကြတာပဲအကြောင်းသိချင်းမှုခက်သည်ဘယ်အရာကိုထွင်၍ဘလို့ရည်ရွယ်ပြောနိုင်မှသိသည်သူစကားနားတောင်ပြီးကိုကပဲတရားကြရတော့မလို့လို့မလိုက်နာခဲ့ရင်ဖြင့်အမိုက်နှင့်ပြင်ဘသူရှိသေးလဲဖြစ်တော်မည်ပုံဒီလိုခြိတုပ်ပြီးအပီအုပ်လိုက်ခြင်းအားသူ့ပေါ်မှာအလကားနေရင်မစ္စရိယာစိတ်တွေစွန့်ဝင်နေခြင်းကြောင့်ပါပဲဟု၍ပြောမိခဲ့ရင်သူကပဲမကောင်းစိတ်ထားပြီးထင်ရမြင်ရလိုရာဆွဲတွေ့၍ကောက်ချက်ချလိုက်သေးသလားယူဆဝင်ရမဟုတ်ရေးချမဟုတ်ပါအမှန်စင်စစ်သူ့အပေါ်မနာလိုဝင်တိုခြင်းကယခုမှမဟုတ်ဟိုရုံးကလေးကဟုဆိုရပေမည်
ဒါကလည်းအเจ้าမဲ့ပြောချင်မဟုတ်ပေ။ရက်ွက်ထင်းမှာလူကြီးတန်းတို့ရောက်နေသည့်သူတို့နှစ်ဦးကိုနှိုင်းရှင်ကြည့်လိုက်စမ်းမှာ။သူသည်ဘာကြီးမောင်ထဲပညာအရာမှလည်းမသာ။ဥစ္စာစီးပွားအရာမှလည်းဘသူဘသူကမှပိုး၍မရှိ။ဒီတော့ဘာကြောင့်များမနာလို့တို့ရှိဖြစ်ရပါသနည်း။ဒါကဘာဖြစ်လို့ဆိုရလား။ဟိုရင်းကိစ္စလေးကိုဟာပေါ့။ဦးရွှေဖြိုးသည်စိတ်ဆုပ်ရှုပ်နှင့်ခေါင်းကုပ်လိုက်သည်။ဒီအကြောင်းကိုရှင်းပြရနေနဲ့ကို့အထုပ်ကိုအဆအဆုံးဖြေပြလိုက်သလိုဖြစ်ပြန်ရောမည်။ပြောလဲအခန့်မပြောလဲအခန့်အတော့ကိုခွာကြသည်။သူသည်အကြံအိုက်သွားရင်တက်ပြင်းချလိုက်၏။ ထို့နောက်မင်းစီကိုလက်ဖွားဖြင့်ပုတ်တွန်း၏။တဖန်ပြုံးတုံပြုံးတုံဖြစ်သွားပြန်၏။ဤမှာသူဖြစ်ကိုသတိရမိကငါနဲ့နော်ဟုညီးမိပြန်၏။ဒီတော့ဦးရွှေဖြိုး၏ငါနဲ့နော်အကြောင်းရင်းစင်းမြစ်ကိုချင်းရောက်ကြည့်မှဖြစ်ပေတော့မည်။တကယ်တော့ဦးရွှေဖြိုးသည်နည်းနည်းရရမဟုတ်ပေ။ လဝဲလျာကျင်းရတော်နှစ်ပါးဖြင့်နောက်ထပ်အရင်တစ်ပါးထပ်ဆောင်၍ကျင်းရတော်သုံးပါးဖြင့်ပျော်ရွှင်စွာဆံမြဲနေသူဖြစ်ပေ၏။သို့သောသူဤချမ်းသာစွာသောကျင်းရတော်သုံးပါးသည်တယောက်တစ်မျိုးတနည်းအားစီမှရှိကြသည်။နံပါတ်1ကျင်းရတော်ဒေါခင်သိန်းကရန်ကုန်မြို့မှာနံပါတ်2ဒေါ်ပွင့်ကြီးကတောင်ကြီး မန္တလေးမှာကျင်းရတော်နံပါတ်3ဒေါမြအေးနေထိုင်ရရှိသည်။ထို့ကြောင့်ဦးရွှေဖြိုးသည်ညွေရသည်တွင်အပူဒဏ်ကိုရှောင်ရှားရင်းတောင်ကြီးမြို့သို့သွားရောက်နေထိုင်၏။ဆောင်းရသည်ရောက်ပြန်သောအနေအပါလောက်ပဲအေးသည့်ရန်ကုန်မြို့၏ရင်ဝင်မှာခိုးလုံ၏။မိုးကြတော်မှာပဲမန္တလေးသို့ပြန်လာခဲ့သည်။ဟန့်ကြလာသည်။ သူလိုစီစဉ်မျိုးမိသူမှရနိုင်မည်မထင်။အကယ်၍ရခဲ့သည်ဆိုအောင်သောအဆိုပါ1 2 3တို့သည်မုတ်ကိုပဲဝေစားမည်။အချစ်ကိုယ်တော့တစ်ဖက်တစ်ခိုက်မှမပေးနိုင်ဟုသောထုံးကိုနှလုံးပြွ၍အချင်းချင်းစိတ်ဝမ်းမညီညွတ်ဖဲသူကတမျိုးငါကတဖုံဖြင့်ထင်းရဆိုင်ကုန်ကြပါအံ။ခပ်ဖွေရင်ကြုံရနိုင်ပေသည်။အလေကလူအမောင်ယောက်ျားခမရလေး ရှင်ရင်ရှုပ်ရင်ဥချပတ်ချာရန်ပြီးအစ္စလံဝေသွားနိုင်သည်။ဦးရွှေဖြိုးကတော့ဒီလိုမဟုတ်အားလုံးအေးစီလွမ်းချုံပေးထားသောမြစ်တရင်အောက်မှာဇနီးမယားတို့သည်အချင်းချင်းကြည်ပြုချစ်ခင်စွာရှိကြလေသည်။အဲ့ဒါဟာကြောင့်လဲဘာကြီးမောင်ကသူ့အပေါ်မနာလိုမရှုစိတ်နေခြင်းဖြစ်ပါ၏။ ပြီးတော့သူသည်အမြဲတမ်းပျော့ပျော့ရွှင်ရွှင်နေတဲ့သူရက်ွက်ထိတ်ကလပိတ်ရည်ဆိုင်ကိုရောက်လာရင်သူထိုင်သည့်စပွဲဝိုင်းမှာရီမောတံများဖြင့်အမြဲစီကားနေလေးရှိစမြဲ။ရီစီယာတွေပြောတတ်သောသူကိုရက်ွက်လူငယ်တွေကချစ်ကြသည်။သူ၏ကိုယ်တွေ့ဖြစ်ရစံများကိုပစံအဟောင်းသာဖြင့်နားထောင်ခြင်းကြသည်။သူကလည်းအများအာယုဆိုင်ပွဲတောင်းခြင်းတလောက်အောင် ပြောစရာအတွေ့အကြုံတွေကလည်းစုံလင်ပါပြီ။ဘာကြီးမောင်ကတော့သူ့နဲ့မတူခက်တီတီနေသမို့လူငယ်တွေကသူ့အနာမကပ်ကြ။ဒီတော့လူငယ်တွေနဲ့ရောရောထွေးထွေးနေသည့်သူ့ကိုအမြင်မကြည့်။ကိုယ်အသက်အရွယ်ကိုမထောက်သိခါမဲ့သည့်အပြုအမူဟုရှုံချသည်။ပြောရရင်သူတို့နှစ်ယောက်သည်ဗလာတလန်တန်တလန်ဖြစ်သည်။တယောက်ကအရှိဆုံးနှင့်တယောက်ကအနောင် တယောက်ကများစွာကတယောက်ကတောင်ရက်မှာစန့်ခြင်းဖြစ်လာ။သို့တော်လဲတရက်ခွက်တင်းအတူတကွာနေထိုင်ခဲ့ကြတာမဟုတ်ပါလား။တမျက်နာနဲ့တမျက်နာမဆုံခြင်းလဲစုံစားရမည်သာ။ဖြစ်နိုင်သရွေတော့နှစ်ယောက်စလုံးတယောက်နှစ်တယောက်မျက်နှာချင်းမဆိုင်မိအောင်တတိထားကြသည်။အထူးသဖြင့်ဦးရွှေဖြိုးကဒီလူကြီးနှင့်လွဲနိုင်သမျှလွဲအောင်ဂရုစိုက်သည်။ ကျုံရပုံများနဲ့ဖြစ်ချင်တော်လဲတလောက်တတိထားပါမှလက်ဖက်ရည်တဝိုင်းနဲ့မျက်နှာချင်းကိုဆိုင်မိကြသည်။ဒီလူကြီးကညင်မကောင်းတစ်ဖက်သားကိုအချုံကလေးဖြင့်တို၍မသိမသာလှမ်းပြီးအုပ်တတ်သည်။
ထိုတရက်ကအဖြစ်ပြက်ကိုယခုထိသူ့မမေ့နိုင်သည်တိချသည့်အတိုင်းလက်ဖက်ရည်စခန်းဝိုင်းတို့မြည်သည်လူဆုံးသလောက်စကားလဲဆုံးအကြောင်းရလဲဆုံးလင်းစမြင်အလေးနဲ့တွေးစရာတွေဖြင့်အတိအခန့်တွေလဲပါတခွိခွိတခိခိဖြစ်စရာအွှဲ့တော်လေးတွေလဲပါဒီမှာပဲဘယ်ကဘလို့စခန်းလမ်းကြောင်းလွှဲချော်သွားသည်မသိရောရင်နေဖြင့် တက်လင်တမယာစနစ်ကြောင့်မစီမဆိုင်ရောက်သွားလေသည်။အင်းတွင်ဖက်နောက်နင်းပြီးဟက်ထိုးလဲအောင်အကွက်ချောင်းနေသည့်ဘာကြီးမောင်အတွက်အပိုင်ထုစရာပေါ်လာခြင်းပင်တက်ကတူကြောင့်သာမောင်ဖေတောင်းအားတက်လင်တမယာစနစ်ကိုအင်္ဂလိပ်လိုညီတို့ခေါ်ပါသည်ဟုမေးသည်။မောင်ဖေတောင်းကလည်းမောင်ဖေတောင်းပါပဲ။တက်ကတူကြောင့်သာဖြစ်ပေမဲ့ဥတူတူအတတတာမိခုံကိုချင့်ထောက်၍မတွေ့ ဘာကြီးမောင်ခင်းလိုက်သည့်အကွက်ကိုမမြင်တလင်တမယာစနစ်ကိုအင်္ဂလိပ်လိုမိုနိုဂမီဟုခေါ်တယ်ဟုလူသလောက်သာမဖြစ်သူတိတူတက်ကြောင့်ပြောချင်လို့၍ဘိုင်ဂမီဆိုတာကမယားတယောက်ထက်ပို၍မယားနှစ်ယောက်သုံးယောက်ယူသည့်စနစ်ဖြစ်ပါကြောင်းမယားများစွာယူသည့်စနစ်ကိုပေါ်လီဂမီဟုခေါ်ကြောင်းထိုစနစ်ကျင့်သုံးသူများအားယူသောမယားအရေအတွက်ကိုလိုက်၍ဘိုင်ချမတ် ပေါ်လီတမတ်ဟုအင်္ဂလိပ်စကားရှိကြောင်းစသဖြင့်လေချောရှိတော်သည်။ဘာကြီးမောင်မျက်နှာတွင်အထူးဆန်းကိုကြားပြီးမြင်မိသည့်အလားအံ့ဩဟန်ပြုတ်၏။"အော်ဟုတ်လား။အင်္ဂလိပ်စကားမှာဒီလိုရှိတကူနော်။တို့များမသိပါဘူးကွာ။ဘာပဲဖြစ်ဖြစ်ဟေ။တလင်တမယာစနစ်ပဲကောင်းနေ။လူရာထက်ပိုရင်အင်းဖေးရမကြိုက်တဲ့ကိစ္စတွေမှာငါတို့ရဲ့။" ကောင်းတဲ့ငယ်ငယ်လုံးရင်ပြုံးဆဆနဲ့ပြောလိုက်သည့်စကားကအနားမှာရှိနေသည့်ဥရွှေဖြိုးအားအရှိတ်ကိုထိုးနှက်လိုက်သည်နှင့်အတလောအတွေ့ခံလိုက်ရ၍ရုတ်တရက်အံ့ဩသွားသည်။ယခုလိုမျိုးကြုံရနေမည်ဟုညွှန်လင့်မထား။ထို့ကြောင့်ဘာကြီးမောင်အားအစွမ်းကိုမျက်လုံးပြွ၍ကြည့်လိုက်သည်။သူမျက်လုံးထဲတွင်မျက်စိတ်မှာကုန်စီစရေးလုံးနေသည့်ဘာကြီးမောင် မိမမြင်တာနဲ့အင်တွေမရငငယ်တက်နေပုံကိုတွေ့ရ၏။တဖန်ရက်ွက်ထဲမှာအင်မတန်မှယောသဟန်ဖြင့်လူယိုတင်ရှင်ယိုတင်လုံနေတာကိုလည်းတတိပြုမိပြန်သည်။ကြောင်သူတော်တကယ်လူလေလူနဲ့ကြီးတွေ့ရင်ဖြင့်မခံကျင်စိတ်တွေယုံကြွာလာသည်။ဘာဖျားမကြိုက်တာလဲဗျာဖူးတူတာလေးရအောင်ပြောစမ်းမအောင် ဖျားမကြိုက်တာဆိုရင်ဘယ်စားအောင်ဘယ်ကျန်းတွေမှာရေးသားထားတာတော့ဒီကိစ္စမျိုးမှာအားနာရွေးမရသူကအတက်လွတ်ကြီးစော်မှာတော့ကိုယ့်ဘက်ကလည်းဘလိုင်းပြန်အောင်မှဖြစ်တော်မီဥရွှေပြိုးစီကမမြုံနှင်သောပြန့်ချင်းကိုကြားရ၍စပွဲဝိုင်းတစ်ခုလုံးငြိမ်ကြသွားသည်သူကိုအဲအားတသင့်လှမ်းကြည့်ရင်လက်ရှိအခြေအနေမှန်ကိုမြင်လိုက်မိကြလေပြီ ပုံမတော်ပေါက်ကွဲသွားနိုင်သည်ကိုဖះရကြိုက်မကြိုက်တော့မသိဘူးဗျာဖះရကြိုက်ခဲ့တာတော့ဖះလောင်းဘွားတော့ကရတော်တရာပဲရှိစိန်ဝင်းအောင်ကဦးချောင်းချောင်းဖြင့်ဝင်ပြီးပြောသည်ယခုဘလို့အခြေအနေစိုက်နေမှမသိအတော်ခက်သည့်စိန်ဝင်းအောင်ဒီတော့ဟေးကောင်စိန်ဝင်းအောင်မင်းအသားနေစမ်းဟုတ်အငေါခန့်တည်ရင် ဦးရွှေပြူအီဒေါသစကွင်းနေသောဘာကြီးမောင်နှင့်အတူအမှုပိုးတွဲဖြစ်အစ်စ်ပါသွားရလေသည်။ဘာကြီးမောင်တယောက်ကိုကျိုးနှစ်ကိုပတ်မိလျက်ဖြစ်ခါချွေးရီပြန်သွားသည်။စာမေးသည့်ကိစ္စဘယ်လိုဖြေရှင်းရမမဲမစင်စားတဲ့။မရှင်းမြန်တော့လဲအင်းရောင်ဝါလောက်တာကိုတီးတော်မည်။အမှန်တကယ်လဲသူမသိ။အမလီဘယ်နဲ့လောက်ရမှာပါလဲ။ရုတ်တရက်မူးတယ်မူးတယ်ပြောပြီး တွေးတိုးသလိုဖြင့်ထိုင်ုံပေါ်မှာခွေကျသွားနေကောင်းမလား။ဒါကလည်းသိမ့်မနေ။လိန်နေညာတဲ့လူညာကြီးရဲ့မှန်ရိပ်မိသွားနိုင်သည်။မျက်လုံးတွင်အားလုံးကသူ့စီရောက်နေမှတည်သည်။ဖူခနဲ့တက်ပြင်းရှည်ကြီးချသည်။ပြီးနောက်အခန်းရခက်စွာဖြင့်အဝေးသို့ငေးသည်။တကယ်တော့ဒီတပွဲမှာဘာကြီးမောင်အပီကွဲဖို့ပါပဲ။ကံများကောင်းချင်တော့လေ။ ကေတင်ရှင်ကစိုက်စိုက်မြဲမြဲရောက်လာသည်ထိုကေတင်ရှင်ကအချားမဟုတ်မြင်းလေသမားတိမ့်ဆွေမြင်းမမိနီရက်ွက်တောင်ဘက်စီမှ
年末明年入多路表，我还看别家嘛哦。我黑来提一单的，第一块龙路，我用都阿撇多些的。这里边我黑来提一单啊，年末明年一，时间咯，那么该办哪的咯？最多前面阿来，阿单这样是多，咱起来多看，从三月底拉到，慢慢起码我对阿的这看呐，阿龙年龙也三月，有可能别可能。把太阳都把都熄灭了，明年的那太阳山都无地为拉你这边，啊，找到土山的，明年的这拉的勤劳会跑得的，明年突破边岭，可能个山路边，来这么看呗，特别的，头脑无需飘入台的，那太阳山那都往个内要那边，对的面高，该找别西的。这回你个了台女阿龙东龙白来，那配一阵不干女李伯马不会变，因为给他乌家那边路台面头先的，这了配一三个迷你巴掌也蒙住你妹妹的，三年都听得龙会闹比马，谁都识别的。阿罗哩，这路宽一米，下开地公，阿姐爱你的开，脱包对大屏幕，阿姐没在那边。哈迷你迷你户你单月的干啦连一年面真牛片跟母修中三边都特别一。无水平嘞多大我特别比。白手上我白牙手妈嘎来配一下你文牙都梦你熬别牙里。三文熬嘞托你了高台。迷你一旦扎的呢天没有老给人啊年龙你月都切点你里面。老家呢伊斯兰为多奶的么好啦？亚的上万的差一黑白马，得盘盘来白烟。那个拉路的，别个的三月明年一丢，得飘飘，最扎多扎万里烟。别呀妈么面，阿亲家啦，带啥钱看亚到卢公话的嘞？牛呀妈烟，烟呀妈，我没拿咱亚的。第六篇给送要的亲妈。对面火牙都没年没生，高高把傲来端茶也是没便宜。龙爷的这年老家，爬金毛，怪龙内山要多给的。这样你的要，阿西没该长多嘞。这一块田都你家的么，谁没刚撇没的？阿内山的阿哥，不都娘龙山来嘛嘞？最近在哪嘞？最近也是没。把鸡毛拿一个来包烟，对呀，扎针的路是短的。豆芽呢，对呀，我面到弟弟，咱们面到偏远，我老天妈啊，亲家家没看，看哪里呢，比较短的。比如老抽那一家，都嘞把鸡毛拿到来把豆芽面皮过来，没对面，得亲个嘞一片，包办两三年吧，都是天人天灾阿亲家家你要欧米户买天下的。有水平啊都在原呢看那哥哥找到米户用心的到嘞。大片都天猫的啊咯龙娃谁没吃。阿妹阿配偶表阿片带没出现呢压的屋啊你那不拉米。天猫的松影的老。东亚一家咯，南边的来奥看一一边，谁不还没信？嘿，南边啊，吃到皮巴拉地也大呢。这台皮龙尼亚呢，小东给的多，阿姑家嘛，大路也巴没啦。看毛店把色表也慢慢地落边，阿妹在看慢慢地过，阿陈振瑞那边没拉奶妹，阿来龙尼地打的米瑞个，米巴阿谁不也没啥？陪我多比陪我变了妹妹的呀的不切些陪着谁不你呀的都陪我对面谁手多啊扛过来的阿妹表面手嘞表情这样阿陪的一切的看啊少老爷他那奶奶那是没给嘛大文天上的为难的哦阿陪老家阿老姐这样都说啦对着没的阿陪我嘞第一张没妹妹就年年龙啊，这年年嘛，因我这靠那靠老大，见了他丈夫咯，蛮美的。地家的债，
ဒီကူချောင်းကိုတရာတခုစီမံကိန်းတိုင်းပစ္စည်းအောင်တိဆောက်ဖို့အချိန်ယူရသည်လုပ်ငန်းနေထားပေါ်မူတည်၍တက်နှစ်နှစ်မကကြာတတ်သည်ထိုအခါလုပ်ငန်းတာဝန်ထမ်းဆောင်ကြသူများအလုံးရောက်သည့်နေရာမှာပဲပြောအောင်နေကြရှာသည်အဖေကတော့ထိုသူများထက်ပို၍ပြောချင်အောင်နေသလားမပြောတဲ့ အလုံနာသည်နေရဲ့မျိုးတွင်အနီးအနားရှိကြွားကလေးစီတို့အလေပက်သွားသည်တို့ဖြင့်အတိမိတ်စီတွင်တိုးလာသည်ခင်ရွှေမျိုးဟုပြောကြသည်ကောခင်မင်းသူအလုံးကိုရွှေမျိုးတွေလိုသဘောထားသည်ကြတော့သူ၏သဘောနာသည်လူသည်ထဲပို့သွားခဲ့လေပြီတကြားတိဆောက်ပြီးစီးသွားသောအခါအင်မတန်တန်ရုံးစဉ်ကြီးမားရသောအဖေခင်များ ခွဲရမှာတဲမြညာလိုမခန်စားနိုင်တော့ပဲဆွေမျိုးအစ်စ်တွေဖြင့်တော်ဆက်လိုက်ချည်သည်ဤသို့ဖြင့်နံပါတ်၁စနီးဒေါခင်သိန်းဒီ၎င်းနံပါတ်၂ချင်းဒေါပွင့်ရင်းနှင့်နံပါတ်၃ပူတူတူလေးသူ့မိတော်များဤသည်၎င်းတခြားတီဆောင်ရင်းဖြင့်ရှေလက်တွဲ၍အကြောင်းဆက်ခါပေါင်းဖက်မိကြပါတည်းဒီအကြောင်းတွေကို မိမိကြီးဒေါခင်သိန်း၏သားအကြီးဆုံးကိုကြီးဝန်းတင်ပြောပြ၍သိရသည်သူခုနှစ်တန်းရောက်သည့်နှစ်မှာအဖေဝန်ထမ်းဘဝမှာထွက်ပြီးကိုမိုက်စည်းဝါး၏လုပ်ငန်းထူထောင်သည်နောက်ထပ်လည်းတရားတည်ဆောက်ဖို့စိတ်ကူးတော့ဟန်မတူမိသားစုသုံးစုတွဲတင့်တင့်တဲတဲနေနိုင်အောင်ကြိုးစားရုန်းကန်ခဲ့ရလေပြီယခုတော့သာသမီတွေအားလုံးအရွယ်ရောက်လာကြပြီသူ့လုပ်ငန်းနှင့်သူရှိချ၍ အလုံးအစဉ်ပြေသွားကြပြီရန်ကုန်မှာနေသည့်မိမိကြီးထောက်ခင်သိန်းကကိုဝန်းတင်မက်ကြီးမုံနှင့်မက်တီရီတို့ကိုမွေးသည်ကိုဝန်းတင်ကဆက်ရောင်းဝန်ကျန်နှစ်ယောက်ကဖွဲ့ရပြီးကုမ္ပဏီထောင်ထားသည်တောင်ကြီးမှာနေသည့်မိမိလေးထောက်ပွင့်ရင်မှာတော့ကိုဘူဆန်းနှင့်ကိုထွန်းလောက်အောင်တားနှစ်ယောက်ရှိသည်အကိုနှစ်ယောက်စလုံးကုန်သေးတွင်စီးပွားရေးကောင်းသည် သူကတော့အငယ်ဆုံးတူဦးဒီတော်သားသူ့အမေထုံးများအေးကိုအကိုရဲ့အမတွေကမေထွေးမေမေထွေးဟုခေါ်ကြသည်ဖေအေတူမအေကွဲသူတို့မောင်နှမတွေအားလုံးတယောက်နှစ်တယောက်အနေဝေးချတော်လဲတူဦးထုံးစင်းအရင်ပမာချစ်ကြသည်ထို့အတူမေကြီးမေလေးနှင့်မေထွေးတို့သည်လည်းညီအမအရင်ပမာရှိသည်ကန်ထူးလာတဲ့ဦးရွှေဖြိုးပါကလား သူလောက်အစဉ်ပြေအိုကေမှာဆိုပြတာမျိုးဗမာမှာရှိလေညီမထင်ရန်ကုန်ပြည်ဖြစ်တောင်ကြီးဖြစ်ဖြစ်သာသမီတွေကဦးရွှေဖြိုးရောင်းလာလျင်ပျော်ကြသည်တနေ့တနေ့အဖေပဲသွားခြင်းလဲဖာစားခြင်းလဲမေးရတာအမောရောက်တော့ရောက်ခိုင်းအဖေစိတ်ချမ်းသာအောင်ပြုစုကြသည်ကောင်းလေစွာကောင်းလေစွာရှိရှိမွားကပြုတ်ခဲ့ဖို့သောကောင်းမှုကုသိုလ်များကြောင့်ထင် ယခုဘဝမှာဖြင့်ဇနီးမယားများသာသမီများနှင့်ပျော်ရွှင်ကြည်နူးချမ်းမြေ့ရသည်ကိုလေနတ်စည်းစိမ်ဆိုတာဒါမျိုးထင်ပါရဲ့ခင်မောင်တင်သည်အခုချိန်ထိအသက်မကြီးနိုင်သေးသည့်အဖေကိုကြည့်ရင်မအီမလဲကြီးပြက်မိသည်အမေကိုလည်းတနာသည်လေကလေးတချွန်ချွန်ဖြင့်အဖေပျော်နေသလား အမေခမညာစိတ်တမုံမဖြစ်နေရတာမသိပဲနေရပါယူလားအချိန်တည်း၍အဖေအိမ်ပြန်ရောက်မလာသေးရင်အမေမျှော်တော်စောပြင်မောရပြီအိမ်ရှိစီကလှုပ်လှုပ်ရှားရှားအတန်ကြာရတိုင်းအဖေပြန်လာပြီလားအတွေးဖြင့်ခေါင်းကလေးဆန်၍လှမ်းမြော်ကြည့်နေရှာသောအမေဒီအပူတို့ကြီးကအဖေနှင့်အိမ်တော်ကြသည့်ကတည်းကအမေရွက်ထားရဟန်တူသည်ထို့ကြောင့်မို့တခါတည်းရဲ့ အမေစိတ်ပြေလို့ပြင်냐အဖေလွှတ်ထွက်သွားသည့်အချိန်တွင်စကားမရှိစကားရှာပြီးနေမပူဘူးလားအဖေဟွန်းမသိမသာဖြင့်ဟန်တားလိုက်မိသည်အပြင်ထွက်တော့မဲ့ဆဲဆင်းခြေလှမ်းကိုတုပ်ရက်ပြီးနောက်သူ့ကိုမျက်မှောင်ကြုံ၍အဖေကြည့်လိုက်သည်မင်းဘာဖြစ်နေတာရောမန္တလေးသားပဲကွာနေပူတာစမ်းသလားကဲဘယ်နယ်လုံးမတော့ အဖေစီကလှုပ်ပြလိုက်သည့်ကောက်ပင်ရိပ်လိစကားတွေကိုမြည်ခဲ့သောတုံ့ပြန်ရမှလဲအဖေသည်စကားကြွယ်၏နေပရိယေတွေလည်းပြည့်စုံများပြား၏ဆိုကြပါစို့စိတ်ထဲရှိသည့်အတိုင်း
အဖေအသက်ရွယ်ချောင်းစိတ်ပူလို့ပါဟုပြောမိလင်းဖြင့်သူကိုစကားတရဆက်ဖြင့်တွေ့တော့မှသိကြသည်မင်းတို့လည်းအဲ့ဒါကြောင့်ခတ်တာအသက်ကြီးတိုင်းအိမ်မှာပဲနေရတော့မှာလားအေးဒါမှငါမြန်မြန်သေးမှာကွာငါနဲ့ရွယ်သူတွေကြည့်ဘယ်မှမထွက်ပဲအိမ်ထဲအောင်ရင်ကြွကုန်ကြတာမနည်းဘူးသိရဲ့လားကောင်းပါပြီဗျာမင်းကအိမ်ထဲနေဆိုလဲနေလိုက်ပါမယ်ဘာမှခတ်တာမှတ်လို့ခင်မောင်တင်မျက်လုံးပြူးသွားသည်အဖေစီကစကားသွားစကားလာဝဲကြည့်လေသူစကားကိုနားယူ၍အိမ်ထဲမှာပဲနေရင်ဖြင့်တခုခုများဖြစ်ခဲ့လို့ကတော့ပြဿနာကသူ့ခေါင်းပေါ်ရောက်လာတော့မှတိမ်တိမ်မြီအောင်တည်ချပေသည်ဒါတော့ဘယ်ဖြစ်ခံနိုင်မှမလဲသူဖြင့်ဤစနစ်တစ်မျိုးပြောင်းလဲ၍လမ်းအသွားလာမော်တော်ဆိုင်ကယ်တွေပေါများရှုပ်ထွေးနေသောကြောင့်အထူးစိတ်ပူမိပါကြောင်းစပိန်ဖြင့်မနီးမဝင်းဟိုနားဒီနားလောက်သာသွားလာတင်ချောင်းပြောလိုက်သည်အဖေကပြုံးတုံတုံဖြင့်သူ့ကိုကြည့်သည်ပစံဟလိုက်တဲ့ကဥပနခွေရှိမှန်းတည်ပြီးသာအဖေနှစ်သားပဲလေလာမစမ်းလေနဲ့သူ့လောက်တော့အပျော်မင်းငယ်ပါသေးတယ်ခင်မောင်တင်စိတ်ပူစရာမရှိစိတ်ပူနေတာကိုအဖေကစိုက်ကယ်ရရှင်နဲ့လမ်းကြိုလမ်းကြားသွားတာမန္တလေးသားပဲကွာလမ်းမကြီးတွေမပြောနဲ့ဝင်းကြိုဝင်းကြားလမ်းတွေအစအကုန်လုံးသိနေတဲ့ဥစ္စာဒီလိုပါပဲအဖေကဘယ်လိုပဲပြောလိုက်ပြောလိုက်ကိုယ်စကားကအဖက်မတင်ခိုင်လုံသောအကြောင်းပြချက်များဖြင့်ပယ်ဖြတ်ခံရတာတွေနှစ်သားကြုံရစမြင်ရင်းသမိုးကြောင့်ကို့အပြစ်မှလွတ်ခင်းအောင်အချိုးအချောင်းကိုရန်ကုန်နှစ်တောင်ကြီးကအကိုအမရေစီနှမ်း၍ပြောပြရသည်သူတို့တွေကဘာမှထူးထူးထွေထွေပြောမနေအဖေစိတ်ချမ်းသာလို့နေပါစေကွာတဲ့မှန်ပါဤမိဘကိုစိတ်ချမ်းသာစေခြင်းသည့်တသမီတိုင်းကုသိုလ်ရစမြဲပေကိုခတ္တာကအဆိုပါကုသိုလ်မျိုးကိုသူကိုယ်နိုင်လိုလိုချင်းချင်းရှိမရှိဆိုတာတော့ခင်မောင်တင်မသိသူသဘောကတော့ရှင်းသည်အဖေလိုပဲအမေလည်းစိတ်ချမ်းသာစေခြင်းသည်အိုးအားလုံးပါပဲမေမေရောရန်ကုန်ကမေမေကြီးရောတောင်ကြီးကမေမေလေးရောအားလုံးစိတ်ချမ်းသာစေခြင်းသည်